ိုင်ငံကျော်ရုပ်ရှင်မင်းသားရုပ်ရှင်မင်းသမီးတွေပါဝင်တည်ရောက်ဆောင်ထားတဲ့ရုပ်ရှင်ဇာတ်ကားကြီးတွေဗီဒီယိုဇာတ်လမ်းတွေ DVD ဇာတ်ကားကြီးတွေနဲ့ရုပ်သံဇာတ်လမ်းတွေကိုပရိသတ်တွေရဲ့အဖန်ဖြစ်စေနိုင်ဖို့တင်ဆက်ထုံးလည်ပေးနေပါတယ်ရှင်ပြည်စီစဉ်တွေကိုမလွတ်တမ်းကြည့်ရှုနိုင်ဖို့ရှင်စဉ် YouTube Channel ကို Like and Subscribe လုပ်ထားဖို့မမေ့ကြပါနဲ့နော်ဟာကိုရဲ့ဘာလို့လုံချမ်းနေလုံနေရလဲပြေးပါဗျာတတိယတောင်နေဒီလိုလုံတွေလုံဖို့မသိတော့ပါဘူးဗျာလူမြင်လို့လည်းမကောင်းပါဘူးမင်းရလဲကွာဒီအလုပ်တွေဆိုတော့ငါငငယ်လေးနဲ့လုံလာတာပါကွာပြီးတော့ငါတတိယတောင်လို့မနေတတ်ဘူးဆိုတာလည်းမင်းတို့တွေသိပါတယ်ကဲပါကိုရဲ့ချမ်းရေကိုရဲ့ချမ်းဘာလို့ရှင်တာလဲပြောကျွန်တော်လုံပေးမယ်ဘာရောမဟုတ်ပါဘူးကွာဟာဒီ channel ရမြေလွတ်တဲ့နေရာလေးမှာငါပြိုးပင်လေးစိုက်ဖို့တည်းအာမြေတူးမလို့ကဲအဲ့ဒါလည်းကျွန်တော်တူးမယ်ဗျာဟာတနာစို့เสียอะไรเนี่ยเอาลงเนี่ยแล้วเนี่ยไม่เป็ดป่ะล่ะปัสสาวะนี่ท้าเสียไม่ใช่ขึ้นนี่บ่มั้ยกูไอ้เจ๊เนี่ยโอ้งาอะลงเนี่ยเล่นเนี่ยเป็ดไม่ได้แล้วสว่านี่โนดิติบ่าฮะเอาถ้าเนี่ยนี่ดิโอลาบ่ากิซะชิโลฮ้อจิกูไอ้เจ๊ไม่นี่เปียนมีดีนี้ญาตินี่မျိုးว่าเสียมาลีลาแม่เลยโอ้ยหุบตาเว้ยหุบตาเว้ยลงมานี่เนี่ยไอ้เสียมาลีกูไอ้เจ๊กูไหนต้อจุออกมาเนาะหึงาบ่าผิดกูไหนจุออกมายွာสาติจังกูไอ้เจ๊กูไหนหลู่ท่าอ่ะลิไอ้รอไอ้เสียมาลีกูไอ้เจ๊กูไหนต้อจุออกมาก้าวมาป้อโลอ๋ออะหลุล่ะเอ๊ะอะสุดแล้วงาอู้ซะตั้วเลยแหละมะนี่บ่าวกูยิจังเนี่ยตัวมะแน่มาถั่วละมาสู้ญั่นนี่มายောက်มาอ๋อเอ๊ะๆหุบตาโหอะสุดแล้วงาญั่นนี่จ่ายลงสิก้าเซ็นเซ็นลงถ่าเลยมะเนาะอะสุดญั่นนี่จ่ายจม้าดีโกลาแก้ไล่มั้ยเนาะหุบพี่ป่ะโอเคโหดีอ่ะพี่หูหน้านี่เสร็จดูมั้ยเนาะแกก็เลยรู้จิวังกว่าเมียอู้กูฮะยีได้อย่าบ่กว่างาอัดจอมบ่รู้เมี้ยงงานี่แกไหนนูท่าบ่าโหลงาเปียวอะตันเนี่ยก้าวตันอ่ะฮ่าหนีกิ้งว่าเหรออก้าวเมกูอ่ะเก๋ๆอะสงงาสักคนคืนมาไปแล้วกว่าฮะฮะกวยจ๊ะဘလို့ဖြစ်တာလဲအာဘလို့ဖြစ်လဲတော့ပြောတော့ပြောချင်ပါဘူးဟာဒီကားကလေအရေးအကြောင်းဆိုဒီလိုပဲနှိုးလို့ကိုမရဘူးဖြစ်နေဟာအဲ့ဆိုဘလို့လုံးပါလဲအချင်းကနီးနေပြီနော်ဒါဆိုကိုဆက်ပြင်ကြခေါ်လာဟာဒီချိန်မှာသွားခေါ်နေလဲအချင်းကမှမဟုတ်ဘူးကဲကဲမင်းနွားလည်းသွားပြလိုက်နွားလည်းနဲ့ပဲသွားချလိုက်တော့မယ်ဟောเจ้าหน้ามาမျိုးอ่ะနေလာတဲ့ဆီယမားလေးမြင်လို့မိလားမသိဘူးဗျာဟုတ်တယ်ဆီယမားလေးစောင့်နေရကြာပြီနဲ့တူတယ်အားနာလိုက်တာဗျာဟိုကျွတ်တို့တွေကဆီယမားလေးစာတင်မဲ့ရွှေလန်ရွာပါအဲဆီယမားလေးကိုလာကြူလာဟင်ကျမဒီနွားလေးနဲ့လိုက်ရမှာလားဟောဟိုကားကားပြက်နေလို့ပါဆီယမားလေးရဲ့ကျမနွားလေးမစည်းနိုင်ဘူးအော်ဆီယမားရဲ့ဒီနွားလေးလေးကစည်းလို့ကောင်းပါရဲ့ဟုတ်ပါတယ်ဆီယမားလေးကဲလာပါဆီယမားလေးလာပါဆီယမားThank you.
ဒီမှာ ရှင်း နွားလေးကို ဖြေးမောင်းတာမှာ ဒီမှာ ဘာလို့လုပ်သေးတော့မလဲ ဆရာမလေးရေဖြေးပြီးမောင်းလို့ရှိရင်ဆရာမလေးပုံနာမှာပေါ့အခုလို့သူ့အချိန်နဲ့သူမောင်းအောင်ပါစီးလို့ကောင်းတာသူဘလို့စီးပေါ့အမလီနွားလေးမောင်းတဲ့တော့တာအမညာကားကြရတာကြည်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 ကျမတို့ရွာအစာနေကြောင်းလေးကအခုမှစောက်ပြီးကြတာအတေးဆိုတော့လာခြင်းနဲ့ဆရာမရှိမယ်မထင်ခဲ့ဘူးအခုလို့မျိုးဆရာမလေးလာရတဲ့အတွက်ရန်ကိုလေးစားမိပါတယ်ကျမလည်းလာခြင်းတော့လာဖို့ငဲစုံနယ်ပြအကြောင်းကမှတောင်းကြလ
马海军队吧，下马里古路九路幺那边，下马里有两口子的嘛。叫哪个不说呢？你睡了以后也 OK 吧？你要么下马溜了了，你溜一下吧。下马你不对，看着看着那时间比他嘞，没么好皮干的，而且那都米粒粒细哟，破牙了，我说。下马嘞，这马啥啥啥啥么你都不信，这马他问你的啥？哦，我第二天那天呢，所以嘞，就叫他嘛，哎，用第一时间比他吧嘞。龙俊义这个爸妈不好些嘛？伊哩，俺说了，俺妈没你来打啵。像妈这样的六六来年纪呢，所以嘞，哎，伊哩也刚买嘞。你妈来没在看那来不着，跑路比爸没。哦，哦，像妈哩没有多少钱呢，所以嘞，就那不用了，我就那来不比爸没变。阿妹哩，多少微信？现拿来了，这妈随便多少微信？哦哦，拿来那不话我像妈，刚忙不来不比爸吧？现了拿来忙的嘛，刚忙得了。哦，小马，忙一天，我拿来忙着马路，天天在那堵耶。哦，哎，忙一天，没有不老帮咱人家小马多久玩了过啊？哦，好，第六下我记啊，我小马里有多久玩没说呢？我刚生出来哩，啊，刚弄了没有？啊，刚弄了没有呢？刚有病有病呢，钱也没收着哩，啊，那干嘛跟人家提出来哟？拿来才多久变的啊？小马呢，忙一天，没事啊，在那堵耶。忙一天，第六嘛，礼拜一、礼拜二，钱打着，提得要的。如果小马啥都没教我嘞，毛以前还没少路被路人他拿回。是。那我比如来暑假没呢？干那马爷爷那边。给。到后头没路，来手脚就表你了。干那妈也得你的。来手路表你了。啥也买了，什么包？给，今天要涨什么？变价了。啥店呀？别买那位啥店嘛？啥店呀？别买毛。克里里啊，啥新闻啥家伙哩？可咋子呢？娘哩呀？别买了呀，克里里啊，啥店啊？刚买没得家伙哩？特别呀，都路也没把的哟。过一家路朋友听见的就提亲，人家里的呀，啥店也没收路。过一家阿家比较脏他家啊。过一家呀，朋友听见的掉啦。好得哩，都阿塞表演嘞装备啥啦？哎，装不落嘞，人马都要，肯没啥木嘞阿票，都阿被乌上不了，就搬别个啦哩。过一阵啊，你啥子阿边喏？好得是阿妹，哦是嘛，张新梅就住边家红哩。
ตนาสุมันตวยอะไรจ๋าหลูแล้วกูล่ะหลูว่าหลูว่ะเอ้ยเฮาเด้อกว่ากูมารู้เนี่ยมิ้วตั๋วนี่เฉยมาหยอมมาแล้วตลอดเปียงแล้วตู้เด็ดเนี่ยเว้ยกว่าเฮ้นี่โนไอ้กูแล้งกูตั๋วจ๋าเนาะโอ้เอซี้บ่ตนาสุเหยงารู้เนี่ยก็หยอเอาเลิกกิสสารเนี่ยเตียนล่ะโหนักงานเจ้าเอาตั๋วเลิกขึ้นเนี่ยหลูดิกูสร้างหมู่ไปนี่ล่ะโหเนี่ยนักงานเจ้าเอาตั๋วไม่เลิกขึ้นเว้ยเฮ้ใส่ม่วนซะบ่าวงากูนี่กูไอ้กูดิต
ဲ့ဩနေရလဲဆရာမလေးကလှောက်လို့လှတယ်ပြောတာဗောတနာဆူဘလို့လူတွေလဲရိုင်းလိုက်တာဟဲ့ရွာတွေကအော်ကြောလန်နေဗောဟဲ့တနာဆူနေရလဲကိုယ့်ရွာသားချင်းချင်းအဲ့လိုတရောဖို့တော့မကောင်းပါဘူးကွာဟဲ့နေတော့ရတယ်ဘယ်တော့မှမြန်ကောင်းတာလုတ်ခဲ့ဘူးလို့လဲဟမ်နေစကားတိုင်းမကောင်းတာလုတ်ပြန်လာကြည့်လိเดี๋ยวเลยไม่รู้สายแกอยู่ย่อ AC ซิตั้วมาตัดพี่แล้วฮะป่ายเอ้ยไม่รู้เนี่ยมาท้าบอกท้าแล้วตะกาเสี่ยมาเนี่ยโตขึ้นไม่รู้ดิแท้หมดนะตีเข้ามาหมดတော်တော်ကိုပြင်ပန်းခဲ့တယ်ဆရာမရဲ့ကျွန်တော်မှညီလေးတယောက်ရှိတယ်ရွာမှာစာတင်ကြောင်းမရှိတော့ကျွန်တော်တို့ညီကိုနေအောင်လို့မြို့ပေါ်မှာကျောင်းကိုနေတိုင်း3နာရီလောက်လမ်းလျှောက်ပြီးတော့တော်တက်ကြရတယ်ဟင်ဒါဆိုအသွားပြန်6နာရီလောက်လမ်းမှာအချင်းကုန်နေတာပေါ့နော်ဘယ်တော့နိုင်မလဲဆရာမရဲ့ကျွန်တော်တို့ကပညာကိုလိုချင်တာကိုအဲ့လိုနဲ့ကျွန်တော်က10တန်းမှာဂုံလုံးတစ်ခုနဲ့အောင်ပြီးတော့စိုက်ပျိုးရေးတက်ကသိုလ်တက်ရောက်ခဲ့တယ်ကျွန်တော်နောက်ဆုံးနှစ်ကျွန်တော်ညီလေး10တန်းနှစ်မှာပဲမိဘတွေဟာကားအဆီတန်းဖြစ်ပြီးတော့ဆုံးသွားခဲ့တယ်အဲ့တော့ကျွန်တော်မိဘတွေရဲ့အလုပ်ကိုကျွန်တော်ကပဲဦးစီးပြီးတော့လုပ်ကင်ခဲ့တယ်။ဟင်ကိုရင်းကျမညီရှိရဲဆိုတာမမြင်ပါလား။ဩကျွန်တော်ညီကအဆိုတော်ဆိုတော့မြို့ပေါ်မှာသချင်းကိစ္စတွေသွားလုပ်နေတာ။ဟိုအဆိုတော်မိုးထက်ကျယ်ဆိုတာကျွန်တော်ညီပေါ့။ဩအဆိုတော်မိုးထက်ကျယ်လား။ဟုတ်တယ်ဗျ။သူဆိုရင်ဟိုကကျွန်တော်ညီသားဗျ။ဩဆရာမအဲ့အရာပဲကျွန်တော်ညီအစိုးတော်မဟုတ်တဲ့ကျဲဆိုတာ။ဟိုကြီးဟေးဒီလေအင်ဝင်လာသေးတယ်အခုရဖျားပြက်သွားတယ်ဆိုလို့။ဟုတ်နဲ့ဒါနဲ့ရွာကိုဆိုင်မစစ်ပုံနဲ့မလုပ်ပြန်လား။ဟိုဘက်လက်ပတ်ရွာမှာလေးရှုပ်ဝဲလာရင်းနဲ့အရန်ကျွန်တော်ဝင်လာ။မင်းဟာလေကွာလမ်းကျုံမှာပဲရွာကိုဝင်လာရတယ်လို့။အဲ့ဒါဆိုလေကိုကြီးပြလာတကြည်တယ်ဆိုလေရွာမှာရှုပ်ဝဲလုလိုက်ပေါ့ကွာ။ဟာမင်းလေညီကိုချင်းလာပြီးစီးပွားရှာနေမြဲ။စားပါကိုကြီးယာ။ဟိုကြီးစဲ။ကိုကြီးကရည်စားရအောင်ညီလေးကိုတိမပေး။ဟိုမမတော်လှလာပြီ။ကိုကြီးကရှာတတ်တာပဲ။ဟာကြီးမရှိပေါ်နေရလေဟိုဒါကကိုကြီးတို့လူထားရဲ့စာသင်ကျောင်းဆလာသင်ပြီးဆက်မလေးကွာဟိုဆက်မ sorry တော့ရလာကိုကြီးဟိုကိုကြီးမလိုက်ဘူးဆိုရင်ရေးတော့လောက်မယ်နော်ဟာတေကိုကြီးဆက်မနဲ့လာဟမ ဆရာမဟိုကြားပဲကျွန်တော်တောင်းပန်ပါတယ်ဗျာဟိုကျွန်တော်ညီလေအဲ့လိုပဲဗျာသူလှုပ်ချင်သူပြောချင်တာဆိုရင်ဆိုရပါတယ်ကျမနားလဲပါတယ်ကိုကြီးကျန်းညီကိုနှစ်ယောက်ရဲ့ဘဝစိတ်ဝင်စားဖို့ကောင်းတယ်နော်ဟာဟိုဆရာမတည်ကျင်းနေဆိုရင်တော့ကျွန်တော်တို့ညီကိုနှစ်ယောက်ရဲ့ဘဝအကြောင်းလေးကိုကျွန်တော်ရှင်
แกรู้แล้วสิโกสุดเลยยาจริงเลยก้าวหนึ่งหมดละยังหมดหน้าท้องลูกก้าวหน้าไปกูเองซาตานี่เดียร์เลยได้ไปสิเองที่ตะเช่นน่ะคุยรู้ไหมส่วนเอาเมียมาตีใจกูเลยซีทบูด้วยกูยิบเอาท่าจ้าละหนึ่งอะไรกูยังนิชินยาช่วยลงนี่ละกูยังเนี่ยที่เราเช่นน่ะเนี่ยตัวพายแกซีเนี่ยนี่ยังกูสู้มาไหวเปล่าไปยังไงเกี่ยวไปเลยเนี่ยมาวันนี้ซีดีเท่าไปเลยกว่าฮะซีดีเท่าไปเอาเมียมาไม่รู้ละตัวดูกูพายสู้แล้วสู้เนี่ยมันเฮ้ยวันนี้ง่าจะได้รู้เรื่องง่าดูเป็นยังสู้กันเลยฮะนู่นเนี่ยอะไรบาลีเนี่ยพ่อเฮียง่ารู้ว่านู่นเนี่ยเราไม่ตีอยู่ฉันเนี่ยไปตีเอาดิเฮียหมดเลยเฮ้ยง่ารู้เนี่ยฉันเป็นยังพี่เฮียดิง่าบังกับอีสิเนี่ยไม่รู้ยังลำซ่าเลยกว่าพ่ออีสิเนี่ยอะไรเฮียไม่เอาจีไม่ได้จ้าตัวเรามาที่เชนี่บาลีสุดได้ยังเนี่ยกองมาลีรู้ไล่ซีจงเนี่ยง่ามาดูเนี่ยมันเนี่ยทีนี้เราไม่เอากองกองทีเนี่ยไปเลยเนาะเฮ้你那别在那没下呢咯，那边的单调来没？啊，那边欧克拉的啊，又在讲。อีจังอ่ะอีซิซิอีจังเรากุยลำซะอ่ะกุยพี่รู้อ่ะกุยอ่ะกูตุ๊ญาตุ๊อ่ะเลยกูอีจะพูดมาปูนาเลยอ่ะเมงอ่ะอาจารย์เผอตาเป็นเงินเลี้ยงอ่ะกูแค่ปัญญาเต็นเนาะไล่เต็มมาหลุกูอีอ่ะเลยกูมีเลี้ยงอ่ะไอ้ทั่วเจ๋ดาวะตะลองปาอูหลีวะตะลาปาละตะชิ้นสัวะวะตะลาปาเอ้กูรู้ผิดเหรอเมตะชิ้นสัวเปียหลุยาหลุล่ะฮะอ่ากูรู้เยเจนโหลเลยกูอีอ่ะจนโหลชากากะพี่บ่เปียเมงเปียวแลนตะไดจิเว มิงเงี้ยเลยนะงารู้มีบ่ายกะอิจิดำผิดไปส่งบ้าตัวเกลียมิงบ่มางากูอีผ่ายาสุดโหลปิสุซ่องๆแค่หมอล่ะโหดเลยโหไอ้ห่าจองเลยกูยี้ดอผ่ายาสุดโหลเวมีเลียกูอยู่อากูเนี่ยล่ะบ่ฮึเมลีดันหน้าทางอ่ะล่ะเมงาเสียตะคู่โหลจิเมียมีเนี่ยตู่เลยแกเปียวซ้ํามากว่าป่ะเลยโหไอ้อ่ะกูคิดติบาเลยกูอ่ะโหญีเลวซี้ทุบไปกิสาลีเฮาบ่าพี่เมงกูเมอสรเตี่ยวเพ็ดอ๋อจู้ซ้ําเมสุดเลยยงจิมูอ๋อสิบิล่ะ ยังจิโมชิอาจาบาวิโกยอ่ะโหกูอ่ะจ้องพี่ได้ที่ซ่องสุดกูจนว่าจ้องพี่ตั้วไปเลยแกเอาเราเมสเสจได้เปลี่ยนแทนเนี่ยส่วนเลยเนี่ยมีเยอะแต่พี่ก็ซีรีส์ทุบซีซั่นไล่ออกมาจานากูอีปั่นบ่มาเอาไปล่ะอ๋อวะนากูกะบากะกูอีกว่าอ๋อนะโหอยู่ตัวเราต้องจ่ามาเลยซีรีส์เกษาสุดแล้วเราจ่ามาสุดเราไม่เข้ามาได้ผู้สุดเลย สัวเรากูตริยานี่เรามาเว้ยกูเลยตริบาไว้สู้เยโหตริยาเลยสู้เองพุ่งเสร็จลุยาล่ะเว้ยสู้เองอะกูเลยสู้สิโหนี่ให้พุ่งเสร็จมั้ยเนาะเสร็จมาบ่สู้เยกูลิกูว่าตะนานเนี่ยบ่ว่าชิรู้ตัวมากูสู้บ่คว้นเนี่ยสู้แล้วตริบาไว้กูเองอะกูอ้อมเมจ่อจ้าเนี่ยสู้รอเดียวผิดมาซิโหลสู้ตายเนี่ยเว้ยเหมียวนี่ก็เรามาป่ะเนาะ
Yang na jang ge ya de tan yo le ma le ye mi ne chong nui ge de nya li de nya ngu khwe ma mi nai yin ne lwan ne lou de sin ga naw yin ne we ma phi daw wi de na le wi khan da ge ya de da rue tu ti ba o ma la tan yo se ma le ye yin de ma ba rue shi de ko pyo ma pya le he tu ti ba o khwe Do te rui chui bi bo kwe Tan yo zi ma li ye Tan yo zi ma li ye Mu te yi ne yang u chi mi de Changge tu le luang ya me kwe Changge tu le luang ya ma be kwe Palau ka ba rui le wi wi Belong ke bandui le cha cha Tan yo zi nao chu li dui Si ni do le Du bian su me ni go o Du bian su me nya go Le chu ha yi tuen lu Song ni po kwe Tan yo zi ma li ye Tan yo zi ma li ye Sa li ke bia li yi ga pi ong kwe ညီလေးပြောမောင်းနေကွာကိုကြီးလည်းညီလေးစီကိုအခုပဲဖုန်းဆက်မလို့ညီလေးမလို့သေးဘူးချင်လို့ဟုတ်လားဟိုစောစီးညီလေးလည်းကိုကြီးကိုမင်းလာစကားကြီးပြောစာရှိလို့အရင်ဆက်လိုက်တာဟုတ်လားငါပြောအောင်ကွာမင်းရဲ့မင်းလာစကားပါလေဟိုလေဟိုညီလေးစီဒီကထင်းထားလိုက်ကိုပို့ပြီးအောင်မြင်နေကိုရာသိပါတယ်ကွာသိပါတယ်တေဝါလုံးလည်းမင်းသချင်းတန်ကြီးပဲနော်ကိုကြီးပဲသွားသွားလဲမင်းသချင်းတန်ပဲကြားနေရတာအခုတို့ကျွန်တော်ယူအားပေးရဆိုလို့ကျွန်တော်ပို့ပြီးအောင်ဝမ်းသာသေးတယ်ကိုကြီးရာဟိုပထမဆုံးစီးဆိုတော့ငွေကြေးရောက်တိတ်စမဖြစ်ဘူးကိုကြီးရာဟုတ်ဒါပေမဲ့လေဟိုကဘာကျော်ကုန်ကန်းနေပြီးတော့ဟိုစီရီထပ်ထဖို့ဆိုပြီးတော့စောက်ချောက်လိုက်ပြီးကိုရာဟာငွေကြီးကရင်းမကြည့်ပါဘူးငါကြီးဟာအခုလို့ငါကြီးနိုင်ငံကျော်အစိုးရတယောက်ဖြစ်တာကိုပဲကိုကြီးကဝမ်းသာလာပါပြီကွာတို့လည်းရမ်းဝမ်းသာတယ်ကိုကြီးဟာအော်ကိုကြီးဟိုညီလေးရဲ့ဓာတ်လေးပြဿနာကြီးလို့ဆက်လိုက်တာလीနော်ဟိုဒါပဲလားဆိုနော်အေးအေးကျွန်တော်ညီအဲ့လိုနိုင်ငံကျော်အစိုးရတယောက်ဖြစ်လာတဲ့အတွက်အရန်ကိုဝမ်းသာခဲ့ရတယ်ဟိုကျွန်တော်လည်းကျွန်တော်မိပါတယ်လက်ငုပ်လက်ရင်းဖြစ်တဲ့စီးပွားရေးလုပ်ငန်းတွေဦးစီးလုပ်ကန်နေရလို့သာကျွန်တော်ညီတော်ကိုမလိုက်နိုင်ခဲ့တာဒါပေမဲ့ကျွန်တော်ယွာနဲ့ကျွန်တော်ညီလိုအပ်တာမှန်သမျှအကုန်ဖြည့်ဆည်းပေးခဲ့ပါတယ်ဒီလိုယွာလေးတွေမှာနေပြီးတယောက်ကနိုင်ငံကျော်အဆိုတော်တယောက်ဖြစ်အောင်တယောက်ကပညာတတ်သူတစ်ထည်ဖြစ်အောင်ကိုကြီးကျွန်တော်ညီကိုနှစ်ယောက်တော်တော်ကြိုးစားခဲ့ရမှာပဲနော်ငယ်ငယ်ကအပြစ်မှန်ခံခဲ့တော့အခုကြီးလာတဲ့ဘဝမှာအေးချမ်းချမ်းနေလို့ရတာပေါ့ကိုကြီးကျန်းဘဝနာမည်နဲ့လိုက်အောင်အေးချမ်းပါရဲ့နော်ဘဝအေးချမ်းတယ်ဆိုပေမဲ့ထီးချမ်းဆံပါလေဗျာတစ်ခါတလေကြာရင်လေအခုဝင်ရှာရင်ကောင်းမလားလို့တော့စဉ်းစားမိတယ ဧဆိုပြောဟမ်အကိုအတန်းကြီးကဘလို့ဖြစ်နေရလဲဟိုကြဆိုးဝဲရှိရတယ်အဲ့ဒါတော့ချက်အော်မသိပါဘူးဆိုးစီဖုန်းမဆက်တော့မြို့အကောင်မလေးနဲ့တွေ့ပြီးတော့ဆိုးမေ့သွားပြီလားလို့ဆိုးရလဲမြို့ကမြို့သူကြီးဘလောက်လတ်လာကိုယ်နဲ့မှာဆိုးဝဲရှိရကိုပြောရရင်မဟုတ်ဆိုနော်ဟုတ်ပါပြီရုံပါတယ်ရုံပါတယ်နော်ဟာဆိုခဏလေးတော့ကိုဧည့်သားလို့ပြန်ဆက်လိုက်မယ်နော်ဟယ်လိုကိုဟယ်လိုအာဘလူးလေးစိုးစည်းပြာဘာသူများလဲလို့ဘလူးလုတ်ပြီးဆိုပါလေခန်းကြီးအာအချိန်လေးကြည့်လောက်လေကွာအော်ဟုတ်တာဟုတ်ဒါလေကိုလူးလေးကျွန်တော်စီဘာကိစ္စလာလဲမသိဟိုရှိုးဝဲလာရှိတာလားရှိုးဝဲကိစ္စမဟုတ်ပါဘူးကွာရှိုးဝဲရှိလို့ကတော့မင်းဝယ်ဦးစားပေးချင်တာမင်းလည်းသိတာလေအခုကိစ္စရှိုးဝဲကိစ္စတည်းရည်ကြည့်ရဲကွာဟင်ရည်ကြည့်တယ်ဟုတ်ဘာကိစ္စပြလဲမသိဘူး
ဘာကိစ္စလဲဆိုတော့ဒီလိုအပေါ့ဝါမပြောလို့တော့မကောင်းပါငါတို့ဒီတဲ့လုံကြုံတဲ့နေရာသွားမှာကောင်းပါရပါတယ်ဗျာအဲ့ဒါကျွန်တော်ခိုင်းတော့မယ်ကောင်းတော့ Okay, Rudy. Jadi apa sebenarnya? Tapi dia orang ni ya. Tapi Rudy, biasa siapa tu? Jauh. Nanti orang tu ya. Aku biasa tu sih tu kan. Di video file itu cilek apa? ကျွန်တော်ကျွန်တော်ပဲဘယ်ကြတဲ့ဒီကကြားချင်တာအဲ့ဒါပဲဒီဗီဒီယိုဖိုင်ဒါအွန်လိုင်းမှာရောက်သွားလို့ရှိတယ်။ငါညီလိုနာမည်ရစားပြုနေတဲ့ဆိုတော့ဒီမှာကောင်းတယ်ပေါ့။ဒါမဲ့ကံကောင်းတာဒီဗီဒီယိုဖိုင်ကအခုတယောက်တည်းလက်ထဲမှာရှိတယ်။အဲ့ဒါဆိုရင်ကျွန်တော်ဖြတ်ပြပါလား။ဖြတ်ပြရမယ်ဟုတ်လား။ဒီဗီဒီယိုဖိုင်ကိုဖြတ်ပြရမယ်ဆိုရင်တော့ นั่นนี่แหละกูอยากจำมาไปอยู่ที่กรุงเทพฯเลยแม่กว่าอ๋อบัมบี้เค้าเนี่ยไอ้เนี่ยจะต้องเย็ดดิมูงต่ายไปแล้วดีซะเพียงลุกขึ้นมาเลยเฮ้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 ยเฮ
ကျွန်တော်တိတ်လာတယ်ဟာမင်းညီနားလဲအောင်ဆင်ပြရမယ်ဆိုတော့ကိုကนักจรกันครับจรอะไรครับว่าจะมาขึ้นมาแล้วนี่ซ้ําจริงว่าล่ะลูกก้าวมาว่ะแล้วก็ต้องบอกเลยอันนี้อยู่ที่อ่ะเป็นซิซิตัวนี้ครับจรนี่ชุบเลยเฮ้ยเฮ้ยเฮ้ยเอาล่ะได้เลยฮะตัวเตยก็โต้ง90แล้วถั่วตาตลอดก็หนาตื้อเหมือนกันครับไซเบ้มานี้ปัญญาอี้ป่าเลยสุดาตาเล็ดไปเนาะก็ตาจ๋าวิลิจิฮะกูมู้แท้เว้ยอ่ะทีนี้อาจารย์จะมาเลยล่ะบารู้เปียนล่ะยีจีตัวเนี่ยบาเป็ดล่ะโหกูนี่รู้เป็ดน่ะเป็ดฮะบาลุลุบาเป็ดน่ะได้ล่ะเป็ดน่ะดีกว่าดีรอดติดติดหน่อยไว้กูอย่าโหตะเบลุดูดีก็แล้วสิยีจีจะมาเนี่ยตัวเต็มสุดอ่ะรู้ดีอ่ะหุบถ้าเราไม่ได้แค่มาจิตาบากูโหปลิ้นเนี่ยกองเฮ็ดแล้วတော့ไม่ตีไหนมาอูกว่าพี่ก็เมนอ้าเนี่ยย้ายตาสุดแล้วกูร้องไม่ขึ้นไหนดิหุบตะแกรุกกูไม่ตีอูสุดแล้ว
ဟိုဒီပြဿနာမအေးဘူးကူကြီးอ่ะဘာဖြစ်လို့လဲကွာဟိုတူရဲ့နောက်မှာလည်းလူမိုက်တွေအများကြီးကူကြီးอ่ะဟိုဒီကိစ္စကိုဒီကောင်တွေကသိကျင်နေမှာမဟုတ်ဘူးကူကြီးဟိုညီလေးဘာလို့မှမသိအောင်ကူကြီးอ่ะဟိုမင်းအဲ့ဒီဗီဒီယိုဖိုင်ဟောအခုပဲမှာလေဟိုအိုက်ဖုန်းယူပြီးလက်မှာပဲဆက်ဖြတ်ပြလိုက်တယ်ကူကြီးဟိုဒါနဲ့အဲ့ဗီဒီယိုဖိုင်တွေကမင်းဆိုတော့သိကြလားပြီးတော့အဲ့ကောင်မလေးနဲ့မင်းနဲ့ကဟိုအဲ့ကိစ္စကိုညီလေးတွေတကယ်မသိကြပါဘူးကူကြီးอ่ะအဲ့ဒီလူနဲ့ကောင်မလေးနဲ့ပေါင်းပြီးလောက်ကြတာဖြစ်မယ်ကူကြီးဟိုညီလေးတွေဒီကောင်မလေးကိုတစ်ခါမှမမြင်ဘူးကိုကြီးညီလေးကိုချုပ်ပါတယ်။ကဲပါ။ဟိုဒီကိစ္စကမင်းကောင်းတော့ပါမထားနဲ့နော်။မြို့မှာရှိတဲ့ကိုကြီးတင်ငယ်ချင်းကိုဖုန်းဆက်ပြီးတော့သူ့ကိုမင်းခံတော့ကြည့်ခိုင်းလိုက်မယ်။ဟုတ်ပြီလား။ဒါပေမဲ့ဒီရက်ပိုင်းမှာတော့မင်းရောမှာပဲနေရမယ်။မြို့ပြန်လို့ဖြစ်မယ်နော်။ Hello.အော်တမီခါထိုင်မအောင်ကွရှင်းပြဘာပြောလို့လဲမမိုးထက်ရွာရောက်နေတာတုံးလေးရရှိပြီအဲ့တမီတည်လားဟုတ်ကဲ့ကြားပါတယ်ဘေး तू ကအရင်ရွာမှာကြာနေလေးမရှိဘူးကွဥဘာလောက်တယ်ဆိုတော့တမီတည်လားဟိုတမီလဲ तू ရောက်ခနေကခုချိန်နေမတွေ့ဖြစ်သေးပါဘူးဩဟိုသူ့ကိုကိုကြီးချမ်းကိုတတိယလို့နေမှာပေါ့ဘေးရဲ့မောင်ကြီးချမ်းတယောက်တည်းတော့တတိယလို့မဟုတ်တော့ပါဘူးတမီရဲ့ဩဖေဖေကလဲဟို तू ကတခြားဘသူအမြန်တတိယဆရာရှိသေးလို့လေလို့ဖေဖေသိပါတယ်ကွယ်တမီးနဲ့မောင်မိုးထက်တို့ရင်ငန်နေကြတယ်ဆိုတာဖေဖေကလည်းမောင်မိုးထက်နဲ့ဆိုရင်သဘောမတူစရာအကြောင်းမရှိပါဘူးကွယ်ဟိုတမီးတို့နေရာကိုအခုလိုမျိုးနားလဲပေးရတဲ့ကျေးဇူးအများကြီးတင်ပါတယ်ဖေမလိုပါဘူးတမီးရေတားဖာခြင်းပဲဖေဖေအနေနဲ့ကတော့တမီးအိမ်တော်ဘက်ကောင်းတယောက်ရတာဟုတ်ပဲဖေဖေဝမ်းသာလာပါပြီအခုမောင်မိုးထက်ရွာရောက်နေတာလည်းမိမတောင်းဖို့များဖြစ်နေမလားလို့ရဲ့ခဲ့တဲ့တူနီဆိုတော့ဘာမှမဖြစ်ဘူးတဲ့ဟုတ်လားကိုကြာဟုတ်တော့ဘွာမြို့မှာရှင်ငါတကယ်ကျော်သွားပြီးစုံစမ်းခိုင်းထားတာပြီးတော့မင်းကလည်းစိတ်ကိုမစိတ်ထားခဲ့တာတဲ့ငါထင်ပြောရရင်တော့ဒီကောင်တတိယပြီးတော့သူ့ဟာသူပြန်သွားရတယ်ကိုကြာတော်သေးတာပါကိုကြာဟိုဘာမှပြဿနာထပ်ပြုတ်မတင်နေကိုကြာဘာဖြစ်လို့လဲဟာဘာဖြစ်မှာလဲကိုကောင်တူနီကသိလွယ်တဲ့ကောင်မဟုတ်ဘူးလေနောက်ပြသူ့နောက်မှာလည်းလူမိုက်တွေအများကြီးနဲ့အဲ့တော့မင်းဘာမှမဟုတ်နဲ့ကွာပြီးတော့ဒီပြဿနာမင်းကစားမှမဟုတ်လေဒီကောင်တူနီကစားတာဥစားပဲပြီးတော့ပြဿနာဖြစ်လာလဲမင်းဘာမှမဟုတ်နဲ့မင်းရှင်းမှာကိုကြီးတောင်လုံးရှိပါတယ်ကျုံပါလေကိုကြီးဟာဒါပေမဲ့ဟိုโอเคဒါပေမဲ့မင်းလာပေါ့မယ်ဟေးဘတ်တဘက်တောင်လုံးပြီအဲ့ဒီဘာမှမဟုတ်တဲ့ဆိုတော့ပေါက်စားလို့တော့ခံရတယ်ဟုတ်လားဟိုကျွန်တော်လည်းအဲ့ကောင်အလုပ်ထိပြန်လို့ရဲမယ်မထင်လို့ရှော့တက်မိတော့ပါဘူးအဲ့မှာငိုင်းမိသွားတာပါ။ဘာဖြစ်ကွာ။မင်းကငါလူဖြစ်။ပြီးတော့မင်းခံရတဲ့ဆိုတဲ့တဲ့ကိုငါလူကြီးကြားရင်ဘလောက်ဝိုင်းဟားကြလဲ။ဟမ်။ဒီစမ်းအောင်။မင်းကိုအဲ့လောက်ကြီးလှုပ်လို့လဲရအောင်။မင်းကအဲ့ဒီကောင်ဘာသွားလှုပ်လို့။ဟာ။ဘာပဲလှုပ်လို့ပေါ့ကွာ။ဘာပဲဖြစ်ဖြစ်ငါလူတွေကိုခုလိုလာလှုပ်တာ။ငါနီးရက်ကိုစလွဲဆွတာနဲ့အတူတူပဲကွာ။အဲ့ဒီကိစ္စနဲ့ပတ်သက်ပြီးတော့အဲ့ဒီအစိုးရကောဟာတခုခုပြန်ပြီးပေးဆက်လိုက်ဟုတ်အဲ့ဒီကောင်အတွက်နဲ့တော့ခေါင်းရှုပ်ခံမနေပါနဲ့ဗျအဲ့ဒီအစိုးရပေါက်ဆက်လောက်ပါကျွန်တော်နဲ့ပြီးပါတယ်ဗျကိုကြီးဘာဖြစ်စီကျွန်တော်ပြောလိုက်ဟုတ်ပါတယ်ကျွန်တော်နေပြောတာခေါင်းကြီးဆိုတဲ့ကောင်နဲ့ပတ်သက်နေတဲ့ကြည့်လို့မရဘူးဆိုတော့တည်အောင်လို့လုပ်ပြလိုက်ဆမ်မလေးဆမ်မလေးကိုကျော်လေးဘာကြီးစားရှိလို့လဲဆမ်မလေးစားဖို့ဟင်းလာပေါ့ဩရပါရဲ့ရှင်တခြားလူပြီးထားဟင်းနေလဲအိမ်မအများကြီးပါဟင်းနေများနေလဲဆမ်မလေးကြက်ကြရွေးစားလို့ရတာပေါ့ယူထားလိုက်ပါဆမ်မလေးဟုတ်ပါပြီရှင်ကျေးဇူးပါပဲအော်ကိုကျော်လေးကဆမ်မလေးအတွက်ဟင်းလာဖို့ကထင်တယ်ဟုတ်တယ်နင်ကလာလဲရလားဟုတ်တယ်ဆမ်မပြေးနေမှာစိုးလို့အေးဆမ်မလေးကိုတို့ရမှာပြောင်းထားနော်ဟုတ်ပါပြီ
Siapa cina tua lagi? Aku baru siapa. Siapa? Cuma lu yang mana yang pilih ni bila? Ya kata orang pilih nabo. Aku lu yang tu yang tadi aku pilih orang pilih nabo. Siapa sih aku lu mesti kaca itu? Yang orang dah lah we. Yang mau leh ni? Tapi ni aku ijen ya. Siapa sih yang mesti kena tua tua yang pilih aku? Ni yang dia ni jala. Oh, aku ijen solo. Aku tu mesti yang mau cari no. Tali. Siapa aku ijen tu dia ni jala. Mau bau, mesti lu memilih apa? Hau deh, tu ni muda dia nak ni ya, kau ini dia cuma dah tak biar mesti ya. Tu ni kau ni ya, bahaya ni lu show ni jalan mesti bau. Oh, asalnya muda je biar ni ala. Hau deh, muda je ni cuma ni ni yang ini ya lu, mama tiri apa ya no? Tu biar ya ni ya, ni mama sih udah kau mama dengan tu yang hau, tu mah kau kau ni udah biar me. Mengaji ada aku belajar dulu, apa belajar dulu? Belajar aku. Ini lama ni lama jaga. Suka tu boleh kena aku. Oh, ini jual ni. Oh, ini tu jual ni tengok. Ini tak sulam ya, no? Ini ada lagi. Dia main dengan ini, bermakna tu aku lebih belajar dah. Tapi aku belajar lagi. Ah, aku dulu mula aku ya. Oh, ini kedua ini dia. Soalnya saya juga dah. Aku siapa aku belajar lagi. Ah, tapi aku belajar. Oh, cuma cakap ni agak berita ni. Lepas ni dia nak belajar lagi. Ha. ตั้งหน้าสู้ไม่ดีอ๋อรักสุดเลยใช่สุดที่กับผมมีเบี้ยวมาฮัลโหลฮัลโหลสุดรอมบูชาเจ้าสุดรามเองล่ะอ๋อผมว่าเบี้ยวกูเบี้ยวไม่ดีบ้างเลยเนี่ยงั้นทำไมทวงจีเด้ไม่เข้าใจคุยตัวเลยตัวนี้เสียไปโอ้โหไอ้พี่สาวนี่กูจะนอนที่บ้านผมเบี้ยวมาเราทำไปตัวอะไรอะไรเบี้ยวมันนี่เนี่ยไม่งั้นดูกูจะเชื่อใจตัวเลยด้วยไม่เข้างั้นจะเป็นยังไงล่ะ จะมูเทกูเอเจ้าไปเลยไม่รู้ไม่ละถ้าเราทำอะไรที่เราทำไม่ได้รู้ไม่สวยทั้งจีจ้าวไม่สวยซะเลยส่งเสียงจะไม่บอกขมยาบาดาขมยาบาดาไม่พิมพ์จะไม่รู้ใส่ขมยาอะไรจะรู้จะไม่รู้อะไรจ้าวนี่มูเทกูที่ละเนี่ยขมยาเราอารมณ์จ้าวจังตีเสียงเชื่อละ เอาเปล่าเราเจ้าเสียอยู่บ้านเราอ่ะเอาเปล่าเนี่ยเราหนีมันหนีสุดเราเขาเศร้าจีนได้ไหมวะเศร้าจีนได้ไหมไม่ให้ช่วยเราก็พิมพ์มาดีกว่าสุดเลยเดี๋ยวไปเมื่อไรกันเจ้าจ๋าไม่รู้งั้นสิยาวหลานเลยสุดเราอามาลูเลยได้ไม่ใช่เดียว ท่านเองไม่รู้เรื่องงานเดียวสิบีเอล่ะบีว่าอะไรล่ะเรื่องนี้เราเรื่องอะไรบ้างอ่ะไม่บีเอล่ะจำไม่ได้เมนูเลี้ยงเรื่องที่บีด่าว่ากว่าแต่เนี่ยโอ้ดีละห้องงูมาพิเศษกี่สัมมาเมนูเนี่ยเราเล่าสบายกันดีเลยสุดไอ้คนมาจะมึงเปล่าน้องไม่เงี้ยเดียวตัวใหญ่ตัวไม่ได้ยาวอ้าวโอ้กูรู้ดีอ่ะชาดีเลยไม่รู้ เอาหมูเนี่ยแต่ทองเนี่ยจะน้องเก่าเหรอเฮ้ยเราแบบเดียวกูรู้เลยอะจะน้องเก่าใช้ตัวอะไรหมูทะลุอยู่อะไรกูรู้ไม่รู้ใช่หมูทะลุอย่างพวกนี้เฮ้ยเมนูที่เรียนสวยเองที่เราเก่งกันหมูทะลุก็รอดได้ไปกินใส่เสียงหรือเปล่าถ้าไม่แม่ตัวกูอีเจ้าเนาะใส่เบี้ยเนี่ยมันกูยังเก่งว้า เฮ้ยเจ้าใส่เบี้ยเนี่ยมันกูยังเก่งพอแล้วที่เขาเนี่ยก็สกัดเบี้ยอยู่อะตัวแบบตัวบ้ามวยแบบพี่พี่ที่เขาอ่ะยี่ห้อทัวร์บี้โอเคชดดูเนี่ยตัวนี้เมนูตัวนี้อยู่อะไรตัวบี้โอเราใส่ชิ้นเดียวโอเคขนาดนี้ตีมันตักแค่ไหนมาเราตาเราไม่สู้มาใส่ชาบ อามาโมบอกนักอามาที่อยากมองดูยังไง
ဆရာမဟိုခလေးတွေကအားလက်ချင်တယ်ဟုတ်တယ်ကိုကြီးရောဘာကိစ္စရှိလို့လဲအော်ကိစ္စရလို့တော့ထွေထူးထူးမရှိပါဘူးဆရာမအเจ้าမှာဘာများလို့လဲလို့အာဟိုဝင်လာမိတာတော့နဲ့တို့ပြေဆုံးမှာရှင်မြို့ကစာတင်ကြောင်းနေတော့ကျွန်တော်ရွာပဲပြေဆုံးမှာပဲဆရာမရဲ့ဒါပေမဲ့အခုလို့ဆရာမစာတင်ရတာအဆင်ပြေတယ်ကြားလို့ကျွန်တော်ဝမ်းသာပါတယ်အခုတော့အဆင်ပြေနေပါပြီရောက်ခါစားပါဆိုရင်အိမ်အောင်ပြန်ပြေးခြင်းနေအခုတော့ရိုးသားရရွာသူရွာသားရင်းနေသနားစရာကောင်းတဲ့ကလေးလေးအကြောင်းကျောင်းကျောင်းကျောင်းမှာဆိုရင်တော့ပြန်ပြောင်းနေတော့ဟိုအခုလိုကြားတာအတိုင်းမသိကိုဝမ်းသာပါတယ်ဆရာမရေဒါနဲ့ကိုကြီးချင်းညီလေးပြောင်းနေရဆိုဟုတ်တယ်ဗျာဟိုကျွန်တော်တို့ရွာနောက်ဖက်ကတောင်ကျရွာမှာရှိုးဝဲကြီးလို့လာတာလေဟွန်းကျွန်တော်လည်းဒီရဲ့ဘက်မှာအဲညီလေးရဲ့အဲတောင်ကျရှိုးဝဲအတွက်အလုပ်ရှုပ်နေရတဲ့ဟိုဒီဘက်ကိုမရောက်ဖြစ်တာဆရာမရေကျမလည်းလေဟိုလက်ရှိုးဝဲတစ်ခါမှမကြည့်ဘူးကျမလက်ကလေးရမလားဩအဲ့ရောတော့လည်းကျွန်တော်ဆရာမတို့အဆင်ပြေမှာမဖြစ်ဘူးဆရာမလည်းဟိုလိုက်ပါနဲ့လားဟုတ်ကဲ့ရပါတယ်ဆိုရယ်ဘူရဲလာနေတာဗောဘုမကိုပြဿနာလေးပုံမှုလို့ပါပြဿနာဘာပြဿနာလဲဟုတ်ဘာပြဿနာမပေါ့ဟုတ်တရှင်းကိစ္စလေးတွေပါဘာရေးမရှုပ်နေရလဲအကိုရယ်ဆိုးပြောပြပါလားဟုတ်ဆိုရယ်ဟိုတရှင်းကိစ္စဆိုတော့ဆိုးပြောပြလိုက်နားလည်မှာမဟုတ်ပါဘူးဒါနဲ့ဆိုဟိုကိုပြချို့နေကိစ္စတခုဟိုဆိုးဘက်ကကြားခဲ့မှာဆိုရင်ကိုခွင့်လို့နိုင်မလားဟုတ်အကိုရယ်အကိုမကြိုးလို့လည်းနေဆိုးကဘာဖြစ်လို့ခွင့်မလို့နိုင်ရမှာလဲကျလို့အခုကျူးလွန်ခဲ့မယ်ဆိုရင်တော့မှဆိုကအခုငင်းနဲ့ပြလို့နားလည်ပြီးပါပါ။အားကြောင့်ကိုကဆိုးကိုချစ်တယ်ရပါ။Thank you.